တမရာကြီးထံပေးစာရုပ်ရှင်စကားဟာနာမည်ကြောင့်ရုပ်ရှင်ရိုက်ကူးခွင့်မရပဲတုံးနစ်ကြောကြာခက်ခဲနဲ့တွေ့ကြုံခဲ့ပါတယ်။တမရာကြီးထံပေးစာရုပ်ရှင်စကားဟာမြန်မာနိုင်ငံမှာမန္တလေးလေးကူတက်မှတ်နေမှာပြည်သူတွေအတွက်ကောင်းကျိုးချမ်းသာရှိမှဖြစ်တဲ့အကြောင်းကိုမိမောင်းထုတ်ပြထားတဲ့ပညာပေးစကားမျိုးစာဖြစ်ပြီးရုပ်ရှင်စကားနာမည်ကြောင့်ခက်ခဲတွေ့ကြုံခဲ့ပေမဲ့ရှိုက်ကူးရမှာတော
ကျွန်တော်ပြောခဲ့သလိုပေါ့ဘာလို့ဆိုရှင်ဒီစကားရဲ့နာမည်ကိုကဟိုဟိုခစ်အစိုးရလက်ထက်မှာလည်းဒီနာမည်ဆန်စာကိုပရင်းပေါ့ရိုက်ကူးရေးကိုတင်တော့အခါမှာဒီနာမည်ကြီးကိုခုမပြည့်နိုင်ဘူးလို့ဘာလို့ဖြစ်ကုန်လို့မရရမယ်နဲ့သုံးနှစ်လောက်ကိုရက်သွားတယ်လေဒီစကားရိုက်ဖို့ပြင်ဆင်ပြီးကမှာအဲ့ဒီနာမည်ကိုပြင်ပေးပါပါဖြစ်တယ်ပေါ့ဟာမဟုတ်ဘူးဒီနာမည်ကမပြင်နိုင်ဘူးပေါ့နော်သူတို့ညာလေဒီနာမည်အကြောင်းမဟုတ်ဘူးထဲထဲကဇလန်းရည်ရွယ်ချက်နဲ့ဒီရိုက်တာရဲ့ဟိုတင်ပြပုံပေါ့နော်ငယ်ဖတ်ပြီးတော့မှဒီဇာနာမည်ဟိုပေါ့ပြင်သင့်မပြင်သင့်ဆိုတာကိုကျွန်တော်တို့ပြန်ပြောပါပါညာတော့ဟာစာရီအသွားပြန်နေပေါ့သိရမလားအဲ့ဒါတွေဖြစ်ကုန်အဲ့ဒါတွေအခက်အခဲတွေတော့အများကြီးရှိတာတမရာကြီးထံပေးစာရုပ်ရှင်စကားစာနယ်ဇင်းမိတ်ဆက်ပြတာပွဲကိုအော်တိုဘာလ၄ရက်နေ့ကဂျန်ရှင်စီတီရုပ်ရှင်ရုံမှာပြသခဲ့ပါတယ်။ခံစားချက်ကတော့ကိုဝိုင်းရိုက်ကူမဲ့ကောင်မှာကမ်းလှမ်းခံရကြရအရန်ကိုဝမ်းတာပြီးဖြစ်မိပါတယ်။ဘာလို့လဲဆိုတော့ကိုဝိုင်းရဲ့ပြိတ္တပေါ်နော်ကိုဝိုင်းရဲ့ကားလေးဆိုတခုမှအလုံးမခံအရန်ကြိုက်တယ်ကိုဝိုင်းရဲ့ရိုက်ချက်တွေခုံလုံးလေအဲ့လိုကမ်းလှမ်းခံရတော့အရန်ဝမ်းတာမိပါတယ်ဟုတ်ဟိုတိကားဆိုလို့ရှိရင်လည်းသူများနဲ့မတူတာအားလုံးသိတယ်ခင်ဗျာဒီကိုဝိုင်းဆိုလို့ရှိရင်လည်းအမှုပညာသက်တမ်းကအရင်များနေပြီးတော့ခုမှဘယ်သူမှမတူတဲ့အတွေ့အကြုံတွေရှိတယ်ကျွန်တော်တို့ဆိုလို့ရှိရင်လည်းအရင်ကောင်းကောင်းသင်ပေးနိုင်တယ်နှစ်ယောက်လုံးကကျွန်တော်လေးစားရတဲ့ကျွန်တော်ရဲ့လက်ဆရာတွေပါတမရာကြီးထံပေးစာရုပ်ရှင်စကားကိုစိတ်ထေးရုပ်ရှင်ထုတ်လို့ရကနေဝိတုလူနေစံညွန်းနေတော့ဒါရိုက်တာဝိုင်းကရိုက်ကူးထားပါတယ်။တရုတ်ဆောင်နေဖြစ်အကယ်ဒမီဖွဲ့ခွေအလင်းရောင်ချမ်းမင်းရဲထုတ်မေဆုမောင်တို့ပါဝင်ထားပြီးအော်တိုဘာလ19ရက်နေ့မှာရုံတင်ပြသသွားမှာပါ။ကျမသူသူအောင်ကသတင်းပေးပို့ထားတာပါ။